ไม่มีเลยวินี่มาပြောရှင်းมาดิโบว์တော့ဒီတက်လည်းလူနိုင်ပါစေလို့အာဝါအားလည်းဘေးဘွာမမောမမောမမောတော့ပူပြောပြောဘာလို့ရတော့ဥစားဟုတ်ပါဘူးဟုတ်ပါအဲ့လိုမျိုးမဟုတ်ဝယ်ခိုင်းမမကပျက်ရှင်နေနည်းနည်းတိတ်ငါပါမဲ့ပါပါအဲ့လိုမျိုးမလို့အဲ့တော့ပါပါဝယ်ပေးရင်မမအမဝယ်ပေးဟာမိုက်တယ်မိုက်တယ်ပါမနေရတော့ပါလဲဦးနေတိုးနဲ့ဖေဖေပါပါလဲရိုက်ရတဲ့ကောင်တွေ့တယ်ဖေဖေကမှာခုအတင်းကမိုက်သူစီရဝယ်သားတွေလည်းရလာတယ်နော်ပြေးမလားမိုက်ပြေးမလားတော့ပုံမိုက်တော့ဟုတ်ပါပြေးမလားပြေးအထဲမှာလည်းရုပ်ရှင်ထဲမှာလည်းပြေးမလားခြေထဲမှာပုံမိုက်တယ်အပြင်မှာဗာကြီးပုံအထဲမှာဗိုက်ကြောက်တာမွေးနေမှာမွေးနေမှာလို့အလူလောက်တာကောင်းတာပေါ့နော်ပြီးတော့ဟိုမမေလဲမွေးနေမှာပြောရှင်ပါလေโบวิโดดีแท้เลยลุไหนมาซิลูกแล้วก็ไปด้วยแล้วก็เบบี้อ้าวอะแล้วเบบี้อ่ะมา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 ก็ปูโปรเกป้าก็ปูโปรเกป้าก็ย่ารออูซ่าหุบบ่าวูโอ้ว่าไอ้ลูเมียวงกเหวคายมามาบะแช่นี่เนเน่ติ้งอ่ะป่าแม่ป้าป้าไอ้ลูเมียวไม่รอအော်ပါပါအဝယ်ပေးရင်မမအမဝယ်ပေးပါပါဆက်လေးလိုလိုက်ပြီးတော့ဆက်ပြီးဆက်ပြီးဝယ်ပေးတာဟုတ်လားအေးမမတို့တော့ဝယ်ပေးဖို့ညာနေဒီလိုလိုချင်တယ်ဟောခိုင်းနောက်တနေ့မှစားတော့ဘယ်လိုရောဘပေးရတော့ဒီဟိုဟာ line တွေကိုပေါ့နော်ဘယ်မှမမိအောင်ဆက်ဖြတ်တက်ပြီးရွတ်နေတယ်မမေကတော့အဲ့လိုပြောတာမရှိပါဘူးမမေကအားပဲပြီးဟုတ်တယ်ဟုတ်တယ်တခုမှားသွားရင်အဲ့လိုမျိုးရရရဆက်လို့ဆက်လို့ဆက်လို့အဲ့တော့ဒါအနုညာပိုင်းမျိုးမှာအာကာပိုင်းမှာဆိုလည်းညောင်းကဆက်ဆံချာနေတာပြောပြပါအောင်လဲကျွန်တော်ကအာကာနဲ့ပတ်သက်ပြီးတော့ဗာလေးရဲ့လုပ်ရှိတယ်ဘတ်စကတ်ဘောပြိုင်ပွဲရှိဟုတ်ပါအိုလံပစ်ဟုတ်ပါအိုလံပစ်ကလည်းဟုတ်ပါ29တန်30အဲ့ဂျွန်30လုံးနေလေဒီထဲမှာပြင်ပြီးလာ ready ရောပေါ့ဟုတ်ပိုလိစင်တာမျိုးရှိတယ်ပြင်ပြီးလာပို့ပေါ့ ready ဖြစ်နေတာ training တော့လုပ်တယ်ဟုတ်ပါလို့ training လေဟုတ်ပါလို့ training ပေါ့ဒါလုပ်ရရရှိတယ်ပြောပြပါလေဟိုဟာတော့တော့ဆိုရင်ဒါတော့ဆော့ရင်းရမှာညီမလေးက like ဆော့ပြရပေါ့နော် like ဆော့ရတယ်ဆိုတော့အခုဆိုတော့ online meeting မှာပါဒါပြိုင်တော့ပါတော်ပါလေတော့တော့မမီလေးပါအာဟုတ်လားဟုတ်တယ်ဟုတ်ကဲ့မိရလေးကဘလို့ရအားထည့်တော့အကောင်းဆုံးရှိတယ်ဟုတ်ဟုတ်မမဟိုပထမဆုရရင်မဟုတ်ဘူးမဟုတ်ဘူးပြီးမယ်အဲ့တော့နောက်ဆုံးကပြောပါလေပြောတာပြီးပါမပြောပါလေအဲ့တော့ပထမဆုရအောင်လုပ်ဖို့ဆိုပြီးတော့ကိုယ်ကဒါသုံးပြထားလားဟုတ်တော့ဒါကိုကကကတော့တယ်ဒါမှသူ့လောက်မတော်ဘူးသူကကိုကဘာပြောချက်လဲသူကတန်းလေးပူကြည့်တော့ဘယ်ပြောချက်လဲသူကတော့မတော်ဘူးသူကရောက်ကြလီပြီးတော့ဟိုကနှစ်နှစ်ပူကြည့်တော့တော်ပါတော့ဟာမိုက်တယ်မိုက်တယ်မိုက်တယ်ပါမနေရတော့ပါလဲဦးနေတိုးနဲ့ဖေဖေပါပါလဲရိုက်ရတဲ့ကောင်တွေ့တယ်ဖေဖေကမှာခုအတင်းကမိုက်သူစီရဝဲသားတွေလည်းရလာတယ်နော်သူကဘယ်တော့မှမိုက်တယ်ပြင်ပါနဲ့အဆက်လမ်းနဲ့မှာဆိုပြီးပြင်ပါတော့ပုံမိုက်တော့ပေါ့သူကအဆက်မှလည်းရုပ်ရှင်ထဲမှာလည်းပြင်ပါနဲ့ခြေထဲမှာပုံမိုက်တယ်အပြင်မှာဗာကြီးပုံအဲ့ဒီမှာပြိုက်ကြောက်တာလားတာရုပ်ဝယ်ဗျာအဲ့လိုဟိုဟာ environment ကပေါ့နော်အဲ့လိုနှစ်ခုလုံးကဟိုအဆိုးရော
အဲ့ဒီအတန်လောက်တာဟိုအဲ့လိုမျှနေတယ်ဗျာအဲ့တော့ဘာဘာယူရအောင်လဲကိုမသိဘူးရတယ်ဒီမှာလေးဆိုရင်ရောနှစ်ခုတော့